မမေစရာတိရဇေယပေါ့လေခဗျာခြေဇူရာရှင်အေကမဟာပဏိတာမုခုတ်ဆရာတော်ဖရာကြီးဥပနိတ္တယခံတပိသာဖြစ်တော်မူတော်မုခုတ်မန္တလေးမောင်ရဝမူစဉ်ရန်ကုန်တန်ဌာနေပြည်တော်ဓမ္မရတီမုခုတ်ရိပ်သာအကြောင်းတကျကြီးများဤဥစည်းပရနာနာယကချုပ်နိုင်ငံတော်မဟာကမ္မဌာန်းတော်စရိယ มหาธัมมกติกาภูสนะหิตาทะระปิรเวปิภะกบะตารณาภุสยารอพะย่าญีญาพะย่ะกระรไลจาบะอุสุกระเอยอากาตะอากาตะอากาตะกายะกันวัสีกัน မနဂတဗ္ဗဒိုဒခတိတအပြစ်သူကိုပြောက်ပါစေခြင်းအချူငါပထမဒုတိယတတိယတေနေနေသောခြင်းမြောင်အားဘာယာယေတနာတရားယေတနာသံဃာယေတနာ เยรณาเมตตังภาโดนิมีภาเสยตมะโดออยุติเมนุเลสงโมยชิกขปุจาพุทธามาชากระภาหิศีเบยกระยาตะกัมมกังเสณนาตุจอภิฑาตุ အားသောစေဖြစ်သောวิปาทนาญติเลียนซาแมญตุเจซูပြုอยู่นิพพันตุမြမဝိยาบาลူอิရှိပยาစေယကိုပဖြောက်တတ်ฉันถาโกยัสส่องตัปเปโต ဖယားမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတံဃာအမြတ်ဆုံးယရဏဤရဏမြတ်သောမင်းတကဝဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအရဟံတတ္ထဆုမုဂိုလ်ဆရာတော်ဖျားကြည်ညံ့တော်အာယိမန်၍ ရကုံမြတ်မောင်ရှိသံဃာတော်ရှင်မြတ်တို့ဤသံဃာကုန်ကိုအာယုံပြုလျက်ရှိကိုပူဇာပူမြတ်မန်လျော်ကြောကြရသောပူဇဝတ္တသက္ကေဇာပနာမကာရဝကုသကံစေတနာတထပညဝရိယရုချံမိမိတို့အလိုရှိအပ်သောတအပ္ပစေယမြတ်တို့အပ်သော ဒုက္ခခသိန်တို့၏၆၀ဉျာဏ်တန်ရာပြသောနိဗ္ဗာန်သို့လကံ။တထာငားကိလ္လတာတို့၏၆၀ဉျာဏ်တန်ရာပြသောနိဗ္ဗာန်သို့လကံ။မေမေတို့စိုးစားစေပွားများစေအာထုံးစေဖြစ်သောဒါနသီလ။သမထဝိမသနာဉဏ်တိ။ လင်းမြတ်စွာမင်းဉ္ဇူစေစုပြည့်၍နိုင်ပတ်တို့မြေမှောင်ပြွနိုင်ကြသည်ဖြစ်ကြစေလောစိတ္တစ္จချတုကုအားထုတ်ပါမည်ရှင်ဖေရားဟံပါတေတေတရနေနာတဟ อาทิ่งกาตัมปนาเกตันอบาตัชตาดิลัณธมะดิยามิอิัมเมปุญญาอัตเวกายะวะหัะหตุอิมัปุญญาบากัน သဘာဝတတနာဘာဇိမဒီ තර နေနတဟအထင်ကသမ္မနာကတံဥပိုတ္ထပရမတ္ထသီလံတမန်တရုကံကတဝါအပမာတိနံသံပါတိဌာ gain တရားဆ ாய ရအောင်တရားနှလုံးသွင်းကြတရားပဲအာရုံပြုကြယနေ့သာသနာတော်နေ့2565ခုနှစ်မြန်မာတို့ရဝဟကောသတက္ကရေ 2383ခုနှစ်တရန်းကျလပြည့်ကျော်14ရက်လကွယ်နေ့ခရီးနဲ့2022ခုနှစ်နဝန်ဘာလ3ရက်ဗုဒ္ဓဟူးနေ့ရန်ကုန်တိုင်းဒေသကြီးလယ်ကုန်းမြို့နယ်တာယာကုန်းအောင်စု ဘရဲတော်ကြည်ရွာရန်ကုန်မန္တလေးအမြန်လမ်းမန္တိုင်တိကျင်းဆောင်တေဓမ္မရံသိမောကောယတ္တအကြောင်းတတ်ကြည့်အတွင်း၌စီရင်ကျင့်မှပြုလုပ်အပ်သောကိုဘက်ကာလဓမ္မရံသိမောကောဝိပဿနာအွန်လိုင်းတိศာဓမ္မတပည့်ညာအထူးတရားပွဲကြီးအိ ၄၅ရဲ့မြောက်သွန်းနေဒီ၄၅ရဲ့မြောက်သွန်းနှိ့ဖို့တွင်အမျက်ဆုံးသောတရားအလှတော်ကိုအကြောင်းပြုပြီးတော့မှတရားပြွေးညာရှိပြေကာလာရောက်ဆက်ကပ်လှူဒါန်းကြရတဲ့တရားကျင့်လင်ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့မဂ္ဂုံမြတ်အနောက်ပိုင်းနေွယ်လုံမြင့်ဖြစ်သော နန္နကိုင်းဝင်ကျေးဇူးရှင်မိခင်ကြီးဖြစ်သူဆ ਿਆ မတော်ဝင်းဝင်းမှာ58နှစ်ပြည့်ဤကွယ်လွန်ခြင်းခုနှစ်ရပြည့်သောနေ့ကွယ်လွန်ပြီဖြစ်သောမိခင်ကြီးတော်ဝင်းဝင်းမှာတာဓုအနုမောဒနာခောဆုနိုင်ရန်ယထာန၌ခန္ဓာအစားတို့ဖြစ်ပေါ်ညံအင်းမှာပြသောမျက်ကောင်းမှုကို အမြဝေစေခณะအတွင်းတာရုတာရုတာရုယေလို့တာရုအနုမောဒနာသုံးညခွန်ဆုံးပြီလူနတ်နိုင်ဘံသုံးတန်တော့ချမ်းသာကိုရရှိခံစားဆန်းစားနိုင်ပါခြင်းအကျိုးငါယမတမုအာယုံပြွွင့်တမီးဖြစ်သူမတ်အင်ဂျင်းဆံမိသားစုများကနေပြီတော့မ မန္တိတန်ဒေသကြီးမန္တိမြဓမ္မရံတိမောဂုယေတာចောင်းတက်ကြီးအတွင်းဝါဆိုဝါကတ္တော်မူကြလေရဲ့ပရိယပฏิပတ်သာသနာတော်နှစ်ပြရန်တို့ကိုဂျိုးသမယပွားများအာထုတော်မူကြသည့်စာချစာသင်တရားပြကမထံပြတန်ဃာတော်အရှင်မြတ်တရား၄၀ကျော်တို့သီလတမာရပညာဒိဋ္ဌကတော်ရဲ့အချင်းမြတ်တန်ဃာဂုံဂုံအာယုန်ပြုပြီးတော့ आयोजन ၄စာဏတောဘောစင်စွမ်းမြပြင်တဏိတာတရားပြွေးညာရှိပြေကလှူဒန်းဆက်ကပူဇော်တမှုပြကြပါလေအတဘအလှရှင်ကြီးတို့သည်တဏိတာစွမ်းဘောစနာအဟာရဒါနအလှကငဝကမ္မအလှတော်ငွေ73သိန်းတို့ကိုလှူဒန်းဆက်ကပူဇော်တမှုပြကြပါလေထို့ပြင်မှာရန်ကုန်တမရံသည်မဟုတ်ခဲ့တာចောင်းတဲ့အတွင်းတည်ဆောက်လျှင်သောဝိနည်းရန်တီ ဝိတုံကမသိံတော်ကြီးဖြစ်မြောက်၍ဓမ္မတိအလှတော်ငွေ7000တပ်ပံဓမ္မရံတိမိသားစုများ၏ဆတ္ထမအကြိမ်သောစုပေါင်းမဟာဘုံကရင်တော်ကြီးဖြစ်မြောက်၍အတွက်တန်ငါကုံကုံအာယုံပြုပြီးတော့ဘုံမမာတင်သင်ငန်းတစုံနဲ့လျော်ကြီးတဲ့နဝကမအလှတော်ငွေ35000ကျတ်တို့ကိုတရားပြွေးညာရှိပြည့်လို့လူထမ်းဆက်ကပူဇော်သမှုပြုကြပါလေ တို့ပြင်မှာရန်ကုန်တိုင်းဒေသကြီးသာကိတမြို့နယ်ခန်းရွှေဝါတုံးလန်းညဦးရဲမြင့် ዶ မမို့ဦးမိသားစုမြန်မာဝိနည်းရံသည်ဝိတုံကာမတိန်တော်ကြီးဖျက်မြောက်၍ဓမ္မတ이르တော်ငွေ700တိန်တပန်ဥအောင်စံလင်း ዶ မမို့တန်မိသားစုရန်ကုန်မြို့မဘုံမမာတင်သင်္ကန်းတစုံနဲ့လျှော့ကြီးတဲ့နှဝကာမအလူတော်ငွေ35000ကျန်ကိုဘုံမြတ်သူဒေါက်တာမကေစာလှိုင်းမိသမီး မေဘုံရှိန်ွာမိသားစုတောက်တမ်းမြို့မဓမ္မဘုရားအနေအပြင်နဝကမအလှတော်ငွေ7000ဓမ္မမတ်မေသူကျော်ဤ67လ2020နှစ်ကျောက်ရောက်သောມືနေ့အလှတော်အထိတ်မင်္ဂလာအပြင်ဆန်းချောင်းမြို့နယ်ရန်ကုန်မြို့မရေမိစေစွမ်းပရိသတ်ပင်အပြင်နဝကမအလှတော်ငွေ700တိဓမ္မရန်ကုန်မြို့ညဥတ္တနွယ်ဒေါနီနီလူဝင်မိသားစုများမ ဘုမတ်မာတီတင်ငန်းသုံးဆောင်နဲ့လျော်ညီတဲ့နဝကမ္မအလှတော်ငွေ3500တသိန်း5000ကျပ်တပံဓောသိင်ကြီးကျော်မိသားစုများကနေပြီးတော့မှစူပေါင်းမဟာဘုံကရင်ဖျံ့မြွေတဲ့မာတီအလှတော်ငွေ7000အိုဝင်ကိုဒေါခင်မြမြတ်သင်မောင်ဝီလျံထွန်းတမီးမဟိမန်အို မငြိမ့်တက်ပိုင်ဖြူကဘာကျော်တင်ငန်းတိုင်မင်းသားစုအမှတ်၃၁ဘီ2ရွှေပင်လုံအရင်အမှတ်အပိုင်းကနေနိ့့တော်ကောမြို့နယ်မှာစူပါမဟာဘုံကြီးရ ෝජ ိဖြစ်မြောက်ရတဲ့မတ်ဒီလူရုံငွေ7000တပန်သားကိတ္တမျိုး9ရက်ကွဲ့သူ့မနာ3လမ်းနေဒေါ်စုစုပိုင်မင်းသားစုများမှာဘုံမတ်ဒီတင်ငန်းတစုံနဲ့လျှောက်ကြီးတဲ့နဝဟကမအလူရုံငွေ 33500 35000ကျတ်တုတ်ကိုသ ara ပြွေးညံရှိပြေလို့လူတန်းသက္ကပူဇော်တမှုပြုကြပါတယ်အထက်ပါလူရှင်ကြီးများ ਨੇ တကဝယနေ့ယဝေအတိတိမှတရားနာတရားထိုင်ကြရလာကြတဲ့အားလုံးသောပြည်တွင်းပြပအွန်လိုင်းမှာတရားနာနေကြတဲ့ဓမ္မမဆွေယောဂီသရိုလ်ရှင်များ ਨੇ တကဝ ကိုယ်ရည်နေဝေယျာကြကုန်သောညီကုမြအပါဝင်တို့အာလုံသောဓမ္မပိဋကအပေါင်းတို့အာဘုန်းကြီးမြတ်ဂျေဆုဆတ်ဟောကြားရမြစ်တရားကတော့နိဒါနဝကသံယုတ်ပါဠိတော်မဋိသသမုတ်ပါရခဏ်နဲ့သစ္ဆသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မာသင်္ဂနီပါဠိတော်ဝိသုဒ္ဓိမေအထကရာနဲ့မဟာဋေကမဟာသတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားသော မကင်ချင <gets> <pilgrimage> ်းမြတ်ကံကြွေးဖြတ်သစ္စာတရားတော်ဒီတရားတော်ကြီးကိုမဟာကျ ாத ိမိမနာကြာကျသည်မိတရားပန်းရှင်ဖြစ်တော်မူသော၃လောကထွဋ်ထားသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်အမြတ်ကြီးဤဂေါဏောကိုအာရပြုပြီးဘုရားနမောတတ္တ၃ခြင်းမြေ ည inja ဖြပြကရောလျချပါအောင်စုနမောတတ္တဘဂ ရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြကျေးဇူးတော်အရှင်အရဟံတတ္တုဖြစ်တော်မူသောမုဂ္ဂိုလ်ဆရာတော်ဘ야ကြီးဉာဏ်တော်ကိုဥထိမ္မထာပြီဟောကြ나ចាំမှဖြစ်လေတော့ခြံဆရာတော်ဘ야ကြီးယေတာတိကုံတော်မူခဲ့သော မူလ nabla အစလာတိပရိစ္စသမုပ္ပလင်္ကာနှင့်အဝိဇ္ဇာနှင့်တဏအရင်းခံအစလာတိပရိစ္စသမုပ္ပလင်္ကာတို့ကိုည inja ဖျားဖျားရွတ်ပူဇော်ပြီတရားပွဲဆလိုက်ကြာရအောင်မူလ nabla သေစနခု ແກ່ກູອະລໍ엥າສະນະບາດຽນສິດຊັ້ນດາດູທາຍບີຊິນາມຽະພະຍາຫໍຈະດໍມຸກເກດດິມຽດເດສາດໍມະດິນາມຍາກູນາແຫຼນນັນໄນຈາບາຊີນາລະອັນໃດແຫຼນຕີຈາບາຊີ တည်တဲ့အတိုင်းလေခြင်းချံကျုပ်ကပွားများအထုပ်ပြီးဒီဘဝဤခန္ဓာနဲ့ပဲကိုဗစ် -19 ဒီကဘာကပ်ယောဂမှာကင်းဝေးတော်မူချဲ့လျက်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆပ်နိုင်ပါ မေတ္တာအာတိတမေတ္တာဝန္နနာဖြင့်ရှိဥစွာမေတ္တာပို့လို့အပပါတယ်အလုံးဂျမ်းမာချမ်းသာသာသနာပြည့်တော်မူနိုင်ကြပါစေ။တို့အလုံးသောအမီဘအရှင်ကိုမဏမဆွေတော်မျိုးတော်များအလုံးဗုဒ္ဓဘာသာဝิญျာပြပြဗုဒ္ဓဘာသာဆိုတာက မြန်မာလိုပြန်ရင်ဖရာစကနာထောင်တာဖရာစကနာထောင်တဲ့ပုဂ္ဂိုလ်ကိုဗုဒ္ဓဘာသာဝင်လို့ပြောတာဒါကြောင့်ဗုဒ္ဓကဖရာဘာသာကစကဝင်ဆိုတာကနာထောင်နာတဲ့ဗုဒ္ဓဘာသာဝင်ဆိုတာဖရာစကနာထောင်တာ ဘုရားပါသာဝင်လို့ပြောတယ်အဲ့တော့ဘုရားသံဃာနားတောင်နာကိုဘုရားပါသာဝင်လို့ပြောတော့အဲ့တော့ဘုရားရှင်ကိုရမျက်ကြီးကဘာစကားပြောသလဲဘုန်းကြီးတို့တာမဗြဟ္မတရား၄ပါးမှာမြတ်စွာဘုရားက တမဗန္တရား၄ပါးတမဗန္တန်တရားဆိုတာသူတရားကိုကြောက်လဲတော့လုံ့လဝရိယပေါ့လုံ့လဝရိယဆိုရက်ကကြိုးစားအားထုတ်ခြင်းလို့အဓိပ္ပာယ်ရအဲ့ဒါဗျာကြီးကိုတော့မြန်စီကဘာပြောလဲအုပ်ဘာဏ္ဏံဖြစ်ပေါ်ပြီးတော့အုပ်ဘာဏ္ဏံပါပကံနံ အကုသလနဓမ္မနဘာနာယဝါယမောဒါမြန်မာလိုပြန်တဲ့အခါကျတော့ဥပ္ပ ాన နံဖြစ်ပေါ်ပြီးသောပါပကံနယုံမာလစွာသောအကုသလနအကုသို့တရားတို့ကိုဘာနာယ ပဲတတ်နိုင်ပါစေခြင်းအကျိုးငါဝါယမကျूဇာလိုက်ကြဆံမာနမတ္တမြတ်စွာဘုရားတည်တည်ကြကြအမိန့်တော်မူလိုက်ပြီမြန်မာလိုပြောရရင်ဖြစ်ပြီးတဲ့အာကုတ္တူတွေကိုပဲတတ်နိုင်အောင်ကျूဇာပါတဲ့နမတ္တနမနှစ်ကဘာပြောလဲအနုပ္ပန္နံ အာကုသလဏံဓမ္မနံအနုပါဒာယဝါယမောအနုပါဏံနာမဖြစ်ပေါ်သေသောအာကုသလဏဓမ္မနံအာကုသတရားတို့ကိုအနုပါဒာယမဖြစ်ပေါ်အောင်ဝါယမောကျွန်းစားလက်ချမ်းမှာဓမ္မနဲ့မဖြစ်သေးတဲ့အာကုသတို့ကိုမဖြစ်ပေါ်အောင်ကျွန်းစားပါ နမ2ကနမတကဖြစ်ပြီတဲ့အာကုဒုကပတ္တနအောင် choose ဈာနမနှက်ကတော့မဖြစ်သေးတဲ့အာကုဒုကမဖြစ်ပေါ်အောင် choose ရှားရမယ်နမ3ပါပြောသည်လေအနောက်ဗာဏ္ဏကုတလဏဓမ္မာနဥပ္ပါဒာယဝယမော အနောက်ပါဏာဏမဖြစ်ပေါ်ဘူးသေးသောကုတလဏ္ဍာမဏံကုသောတရားတို့ကိုဥပ္ပဒါယဖြစ်ပေါ်လာအောင်ဝါယမូចူးစားလိုက်ကြစမ်းပါမဖြစ်သေးတဲ့ကုသောတရားကိုဖြစ်ပေါ်လာအောင်ဂျူးစားလိုက်ပါမဖြစ်သေးတဲ့ကုသောတရားကိုဖြစ်ပေါ်လာအောင်ဂျူးစားပါ နမတ်၃နမတ်၄ကမာပြောတယ်လေဩဘာနန္ဒကုသလဏဓမ္မနံဘိញြောဘာဝာယဝါယမောဩဘာနန္ဒဖြစ်ပေါ်ပြီတော့ကုသလဏဓမ္မနံကုသိုလ်တရားတို့ကိုဘိញြောဘာဝာယတုဒ္ဒရတုယင်္တရယင်္မြစ်တရမြင်လာအောင်ဝါယမောကြိုးစားလက်ကြဆမ္မာ ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုတိုးပွားအောင်ကျूစားပါတဲ့ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုတိုးပွားအောင်ကျूစားလိုက်ပါတဲ့အချက်၄ချက်အဲတော့ဒုဒ္ဓရာကလည်းအလုံးအဗုဒ္ဓဘာသာဆိုရင်တော့ဖရာစကားကိုသိသိချာလိုက်နာပွားရမယ်အဲဒီလေ့ကျင့်မှာနာမတက်ကမပြောသေးတယ်လေ ဩပါဏန္နပြေပေါ်ပြီသောပါပကဏယုတ်မှလန်းစွာသောအာကုဒလနန္ဒမဏအာကုဒ္ဒတရားတို့ကိုပဟာနာယပေသနိုင်ပါစေခြင်းအကျွ့ငါဝါယမိုလ်ကျူစားလိုက်ကြသမာရှင်မင်းရဲ့အာကုဒ္ဒတရားတွေကိုပေသနိုင်အောင်ကျူစားပါအရှင်မယရဲ့အာကုဒ္ဒတွေကဖြစ်ပြီးသွားပြီ ဘလိုပဲတတ်နိုင်အောင်ကြိုးစားရမှာလေဗျာဖြစ်ပြီးတဲ့အာကုတ္တကံနဲ့အခုယောဂိတောဘုံဘုံတို့အာလုံးဟာပုထုစင်နဲ့ပုထုစင်ဆိုတော့မမာသောရှိနေမတည်သောစေတမာဆိုတဲ့အတိုင်းယထာဘလန်ယထာမုံလန်ယထာအာကုတ္တလန်မာတိအလျောက်တွေ့ဝေတိအလျောက်မလိန်မာတိအလျောက်ပေါ့ ဘူးဒုဇဉ်တဘာဝအပြောင်းမအဆုံမအနေမအထိုင်မတွေရှိနိုင်တယ်အာဟုဒုက္ခစဉ်လုံးကြောင့်ကင်းကင်းရှည်ရှည်ဖြစ်တယ်ဆိုတာတော့ထုံးစံမရှိဘူးပုတုဇဉ်လောကမှာမရှိဘူးဒါကြောင့်တို့တော်ကနေတူတူကိုအာဟုဒုကြီးဆိုတာအ내နဲ့အမြံအนูနဲ့အကြံကတော့အားလုံးမှာရှိကြ ဒီကံကြွေးတွေဟာဒီတိုင်းနေမှာမဟုတ်ဘူးပြုလုတ်ခဲ့တဲ့ကံကြွေးကိုပဋိဆက်သမုတ်ပတ်လိုရာပြောရင်တော့ဒါသင်္ခါရလို့ခေါ်တာပေါ့ဘုရေနမ3ပိဿုပ်ပံတဲ့တဲ့အရာပြောမှာဆိုရင်တော့ကမ္မဘဝပေါ့၃ခုမှာအဲ့တော့ကမ္မဘဝတဲ့ဒီဘဝမှာပြုလုတ်ခဲ့တဲ့ယောဂိတဘုရောကံတာကိုရမှာအဝိဇ္ဇာတဏ္ဏဆိုတဲ့ အဲ့ဒီကိလေသာပရိဒဏိကိန်းကတည်းကမိခင်ဝမ်းジャတိုက်မှာပုရိသန်သဘာဝအတိုင်းတိကိန်းလာခဲ့တဲ့စိတ်စေတသိက်တရားတွေထဲမှာအဲ့ဒီအကုသိုလ်စေတသိက်ဖြစ်တဲ့မောဟလိုလောဘလိုကောင်းဆောင်ပြီတော့မှကိန်းဝတ်လာကြတက္ကမွေး kwa လာပြန်တော့လဲပဲ ခန္ဓာ၅ပါးယုံနာ၅ပါးဖြစ်ပြတဲ့အရဒုက္ကသစ္စာလို့မသိကြတဲ့အခါကျတော့မသိသည့်အလျောစွာပဲထုံဆန်အတိုင်းပဲငါကုငါဟာငါဥစ္စာပေါ့ငါခေါင်းငါခါငါခြေငါလက်ငါတန်းငါသမေးငါဆွေငါမျိုးဟောငါဆွေတိတိတွေကတန်းပြီတော့မှပါလာတန်းပြီတော့မှဖြစ်လာဘုဒ္ဓစဉ္တို့ရဲ့သဘာဝက ဒါကြောင့်ဒီခန္ဓာကိုယ်ရဲ့မှာရှိနေတဲ့ပြီးနေတဲ့အဲဒီလောဘတွေဟာဒီမောဟတွေဟာဒီဒိဋ္ဌိဓာတရအာကုတ္တိုလ်တွေဒါကြောင့်ဒီအာကုတ္တိုလ်ဆိုတဲ့ဒိဋ္ဌိတရားတွေရှိနေရင်သူမလွတ်ရတဲ့အာကုတ္တိုလ်ဘာမှမရှိဘူးဒါကြောင့်မလွတ်အာကုတ္တိုလ်စိတ်12ပါးမှာလောဘမှုစိတ်ရှင်းပါလောဘမှုစိတ်ရှင်းပါမှာအရင်ဆုံးဖြစ်တဲ့ အာကုတုစိတ်တီဒိဋ္ဌိနဲ့ရှင်တဲ့လောဘစိန့်လောဘတဟကတံဒိဋ္ဌိကတံဗယုတ်တံအသင်္ကာရိကမေကံတသင်္ကာရိကမေကံဟာရင်ဒိဋ္ဌိတလုံးရှိနေရင်သူများတိုက်တွန်းလို့လည်းပဲအာကုတုကိုကျွလွန့်နေတယ်လို့ဘယ်သူမှတိုက်တွန်းစရာမလိုပဲနဲ့ကွနဲ့ကိုလည်းအာကုတုကျွလွန့်နေတယ်ဘသူရဲ့တတ်တိလဲလို့မရင်ဒိဋ္ဌိရဲ့တတ်တိ အာသင no oh? ja ်္ခာရိကမေကံသသင်္ခာရိကမေကံအာသင်္ခာရိကဆိုတာဘယ်သူမှတိုက်တွန်းစရာမလိုပဲနဲ့ကိုကငိုအာကုတ္တကိုကျွလွန်းလားသသင်္ခာရိကဆိုတာကသူများတိုက်တွန်းလို့ကျွလွန်းလားကိုကကျွလွန်းကျင်လို့တော့မဟုတ်ဘူးဘေးကနေဖြားရည်ပေးလို့အာကုတ္တကိုကျွလွန်းကြရတယ်လည်းရှိတယ်တချို့ကကိုယ်တဘောနဲ့ကိုကအာကုတ္တကိုကျွလွန်းကျင်နေကြတယ်အဲ့ဒါကိုအာသင်္ခာရိကသသင်္ခာရိကလို့စာကတလို့ဆိုထားတယ် ကောင်မီဒါမင်းတို့အားလုံးမှာဒီအာကုတ္တံကြွးတွေကအားလုံးမှာရှိကြတယ်။အားဒီမှာအောက်ပဲအာကုတ္တရှိရမလဲပြမလုံလိုက်နဲ့။ရှိပြီးသား။အာကုတ္တဥပ္ဖိမ္မမသိလို့အာကုတ္တရှိမှန်းမသိကြလို့။ဒါကြောင့်ဗျာဟံရှင်ကိုရောမြတ်ကြီးအဖြစ်ပေးတဲ့အာကုတ္တတွေကိုပဟာနာယပေတတ်နာအောင်ကြွစား။အဲတော့ ရှိမင်းတဲ့အာကုတ္တကိုပယ်တတ်နိုင်ဖို့ဆိုရင်တော့ဒုက္ကရောကမြာကံကိုကံနဲ့ပယ်လို့တော့မရဘူးဗျကံကိုကံနဲ့ပယ်လို့မရအောင်ဒါမှပြောစတယ်လဲတော့အော်ငါကံနေနေနေတယ်ကံနေနေဆိုတော့ဘာပြောရလဲကုသိုလ်ကံနေနေတယ်တကံအာကုတ္တကံနေနေတယ်ကုသိုလ်ရဲ့အကျိုးပေးတွေကနေနေ အာကုဒုကအကျိုးပေးတကများလာတော့မကောင်းတဲ့အကျိုးပေးတွေအဖော်နဲ့အပေါင်းအသင်းနဲ့ဆက်တိုက်ဆက်တိုက်ပေါနေတယ်ဆက်တိုက်ဆက်တိုက်တွဲကျုံနေရဆက်တိုက်ဆက်တိုက်ခံစားနေရတယ်ကြမရေရှူတော့ငါပဲជីជីလူမွေးရေရှူတော့ငါငါជីជីစီဝါရေရှူတော့ငါပဲជីជីဘယ်ရှူတော့ငါပဲជីလိုက်ជីလိုက်အကြာပဲကိုရိုင်လာတဲ့အခါမှာတူတူကုကူဩငါအာကုဒုရေညာလာပြီတနည်းပြောရင်ကံနေလာပြီ အာဒီကျကန်နေလာပြီးဆိုဘာလို့ကြားလဲဆိုတော့ဒီကျအသင်ငန်းဝတ်ကြတယ်တိလာရှင်ဝတ်ကြတယ်အာမွေးနေ့မှာတကရတဲ့ရေသက်စီပန်သက်စီတွေလှူဒန်းကြဗေဒင်ဆရာအကန့်နဲ့တန်းရေရီရီခြည်ကြပေါ့ဗျာအမင်းမြုပ်လောက်ကြတယ်အာမွေးနေ့မှာကုသိုလ်ကောင်းမှုတွေလှူကြတယ်ဘာလို့လဲကန်နေလို့အာကုသိုလ်ကံနေများပြီးတော့မှကုသိုလ်ကံနေနေလို့ကုသိုလ်ကံကိုပြန်ပြီးတော့မှပန်ပိုးတဲ့အနေနဲ့ အနာရီစွန့်လောင်းတာမျိုးတို့ပရိသတ်ပင်စိုက်တမ်းမျိုးအဆရှိတရားပြကုသိုလ်မျိုးစုံကိုစွန့်နိုင်တယ်များကြိုးစားကြဥပုသ္တရေနေသီလဆောက်တည်ကြဘာဝနာတွေပွားများကြဘာလို့ကန်နေလို့ကန်နေလို့ဆိုတော့မလားအဲ့တော့ကန်နေလို့ဆိုတော့မလားကုသိုလ်တွေအများကြီးလှုပ်ကြအောင်ကောင်းတာပေါ်တိတ်ကောင်းတာကုသိုလ်လှုပ်တာလှုပ်ပါမြတ်စွာဘုရားကလည်းပြောရတဲ့အဘိဓရေဋ္ဌကလျာณี ပါပံစိတ်တဏှိဝရယဒံတင်ညိကရတောပုံညာပါပတမိန်ရမတိမနောအာကုသူပုတ္တုစဉ်တဘာဝကအာကုသူစဉ်မတရားတဲ့စိတ်တွေမှာမကောင်းတဲ့စိတ်တွေမှွေ့လျော်တယ်ကိလေသာအာယုကာမကုံဒေါထဲမှာမှွေ့လျော်ကြတာဒါပုတ္တုစဉ်ရဲ့တဘာဝက พระเจ้ามัศวเวยะก็ว่าเปิ่ลอไภตริตะกัลยาณีกัลยาณีกุตุโกงมุกอไภตริตะเมียนๆสันๆตึ๊ดๆเลลๆแผ่ๆเลลๆจูซาเลจัสซันมาบาจมัศวเวยะดิโลไข้ตะรอก้องนุพมมุนุอ้าลุมาอ้ากุตุกั่นจุยริหาหลุได้มาชีหลุได้มาชีกว่ากว่าหลุได้มา အကုဒရှိလို့ရှိမှန်းမတိကြလို့သားတားနဲ့ပျော်ပျော်၊သမီးနဲ့ပျော်ပျော်၊ဆွေနဲ့ပျော်ပျော်၊အမျိုးနဲ့ပျော်ပျော်၊ရောင်းနဲ့ပျော်ပျော်၊အဝဲနဲ့ပျော်ပျော်အပေါင်းအသင်းနဲ့ပျော်ပြီးတို့လုံးနေကြတာပျော်မဲသာပျော်နေတာပါယုတ်ကူရဲ့ခန္ဓာကวะเต็มแมะတတိုင်းတိုင်းเต็มแมะဘက်ကိုတငွဲ့တငွဲ့တွေရွေရွေနဲ့တနစ်ကုံမြန်၅ရုပ်နဲ့သေရန်တနစ်หนีခဲ့ပြီတလားကုံမြန်၅ရုပ်နဲ့သေရန်တလားหนีခဲ့ပြီတနစ်ကုံမြန်၅ရုပ်နဲ့သေရန်တနစ်หนีခဲ့ပြီ တငွေတငွေတွေွေနဲ့ယောဂီတို့ဘုံဘုံတွေခန္ဓာကွတိမ်မဲဘက်ကိုတွေ့သားနေတာအဲဒီတိမ်မဲဘက်ကိုသွားနေရင်ကနေပြီးတော့မှတရက်တရက်ကွတ်ကိုတွေ့ကြည့်စမ်းကုဒ္ဒုနဲ့အာကုဒ္ဒဘယ်ဟာကများနေသလဲလို့ကွတ်ကွတ်တွေ့ပါကွတ်ကွတ်ဆုံးမပါပစ္ဆက်တံဝေရိတ္တဘောဝิญญူဟိတဲ့ပစ္ဆက်တံဆိုတာအသေးသေးဝิญญူဟိ ကိုယ်ခန္ဓာအကြောင်းကိုအကြောင်းကိုကိုတိတဲ့ပုဂ္ဂိုလ်ဒီသားလေဝေရိတ္တဘောနိဗ္ဗာန်ကိုမြတ်မောက်ပြုအပ်၏တဲ့တရက်တရက်နာပရိသံဝီလောမနိနာပရိသံဂတာဂတံအဒနောဟာအဝတ်ခေယဂတာနိအဂတာနိသာတဲ့ဆွမ်းဆွာဘရားကနာပရိသံဝီလောမနိတူမြာအကြောင်းသိမစိစသာမနဲ့ ဘုသူတွေဘလိုဖြစ်တယ်ဘဝတွေဘလိုဖြစ်တယ်အာအဲ့သေမစဉ်းစားမှာနဲ့ွာသူမြားအเจ้าကိုလက်နာပြေတံဝီလောမာနိနာပြေတံကတ္တဂတံသူမြားတွေကုသလို့တာအကုသလို့ရဲ့မူဘယ်နိအသာနေပါအောင်အာတနောဝအဝေခီယကုအเจ้าကုယင်စဉ်းစားစမ်းမှာတဲ့သူမြားအเจ้าကိုအသာသားစမ်းမှာကုအเจ้าကုစဉ်းစားစမ်းမှာလက်ယောဂီတွေဘုံဘုံတို့ပုတုစေငါလိ ကိုအက be ြ decir, living, ောင oh ်းတက်သူများအကြောင်းကိုပို့စိတ်ဝင်စားတယ်။ဟာကိုခန္ဓာအကြောင်းတက်ကိုသူများအကြောင်းအမနာပဟဲ့ဘယ်သူတွေဘာဖြစ်သွားပြီလဲဘယ်သူတွေဗာတဲ့တော့သူဗာတဲ့ဟာတကြတဲ့ဟိုရွှေရှိမင်းသမီးကဘယ်လိုလဲဒီတန်ရှင်ကြီးကဘယ်လိုလဲမဘဲနိုင်ငံကဘယ်လိုလဲဘယ်သူကဘယ်လိုလဲအိုးရွှေရွှေကိုကားအဲအရှုပ်ထဲကိုပဲအတင်းတိုးဝင်ပြီးတော့မှဝေပိုင်းလေကန်နေနဲ့ငွေစိတ်ဒီပေါက်ပြီးနေကြ မွေဆိုတာအရှုံးကြိုက်တာဩကွအဲ့တော့ဖုရားကလည်းပြောတာနပြေတံဝီလောမန်နေသူမြအကြောင်းမွေဘာမှမနဲ့ဒုက္ခလည်းသူမြအကြောင်းကိုမွေဘာမှရမနေနိုင်ဘူးကိုအကြောင်းနဲ့သူမြအကြောင်းဘုသူအကြောင်းပို့ဆင့်ဝန်စားစာလက်မေးသူမြအကြောင်းဆင့်ဝန်စားတယ်ဒါရက်စွာပြာကကိုအကြောင်းကိုဆင့်ဝန်စားပို့အတနောဝအဝကိယကတာနိအဂတာနိစကနိ ကန့ကငါလေကုတ္တရီညာနေသလားအာကုတ္တရီညာနေသလားလို့တရရတရကွက်ကိုစဉ်းစားပါကွက်ကိုဆုံးပြတ်မှာဩငါအာကုတ္တရီညာနေတယ်ကုတ္တရီညာအောင်ကြိုးစားအောင်မငါတရရတရအာကုတ္တရီညာနေတယ်မြင်ညာတွေ့ညာကြားညာနံညာစားညာအာယုံဓမ္မနဲ့တွေ့တိုင်းတွေ့တိုင်းငါလောဘတွေဖြစ်လိုက်ဒေါသတွေဖြစ်လိုက်မောဟတွေဖြစ်လိုက်မာနတွေဖြစ်လိုက်ဒိဋ္ဌိတွေဖြစ်လိုက်တနေ့ကမိုးမွန်နေတယ်အာကုတ္တရီကအာကုတ္တရီဟွန်း လောဘနဲ့ပြောမိတဲ့ကံဒီဒေါသနဲ့ပြောမိတဲ့ကံဒီမောဟနဲ့ပြောမိတဲ့ကံဒီတရက်တည်းရဲ့နဲရမမို့ပဲယောဂီတို့ရဲ့အဲ့တော့ကို့မှာတရက်တည်းငါဒီကုသိုလ်တွေဘယ်လောက်လို့မိသလဲအကုသိုလ်ဘယ်လောက်လို့လုပ်မိသွားသလဲဆိုတာကတာနိအကတာနိစကို့အကြောင်းကိုတွေးပါတဲ့အတ္တနှုံးမှာအဝေခေရတာကို့အကြောင်းကိုစဉ်းစားလို့ပြောတာဗျအဲ့တော့သူများအကြောင်းကိုကြည့်စဉ်းစားနေရင်တော့သူများအကြောင်းကိုဝေဖန်နေရင်တော့သူများကိုဝေဖန်ပုတ်ခတ်တိုက်ခိုက်ပြီးပြမဆော်ကားနေသူများအကြောင်းပဲစဉ်းစားနေရင်တော့ အပယ်လေးပါးမှာခန္ဓာဆုံဆုံမြောက်ရလိမ့်မယ်ကို့အကြောင်းကိုကိုစဉ်းစားပြီးတော့မှကို့အကြောင်းကိုကိုတည်ပြီးတော့မှမိမိကျွတ်လို့မိတဲ့အာကုတ္တုကြွေးကိုအေးညာမက်ကလေးနဲ့ဖြတ်နိုင်မယ်ဆိုရင်တော့ဝတ္တဗိဒတဘုံစင်စံအရိယာဘုဂ်ဖြစ်မယ်တောတာပန်တည်မဲဝါပထမနိဗ္ဗာန်ရမယ်ပေါ့အ ਨੇ ဆုံးအဲ့တော့သူများအကြောင်းကိုစိတ်ဝင်စားရင်အပယ်လေးပုံရောက်မယ် ကိုအကျောင်းကိုစိတ်ဝင်စားရင်နှိပ်ပံရမယ်။အာရိယဖြစ်မယ်၊သွားတာဗန်တည်မယ်။ဒါဘုရားရှင်ကိုတော်မြတ်ကြီးရဲ့သဗ္ဗညုတဉာဏ်တော် ਨੇ သိသိချာချာတွင်ပြင်ဆုံးမှာအောက်ပါတာပြတော်မူခဲ့။ဒါပြည့်ယောဂီတို့ကကိုကုတ်ကူပြန်စဉ်းစားပေါ့။နင်အပယ်လေးဘုံသွားမဲ့လူလား။နင်အာရိယဖြစ်အောင်လုံမဲ့လူလား။အတ္တနောဝအဝခေယကတ္တနိအကတ္တနိသ။ကိုအကျောင်းကိုစဉ်းစားပါ။ကိုအကျောင်းကိုဝေဖန်မှာကိုအကျောင်းကိုသုံးသပ်ပါ။ အခုတော့တို့ကသူများအကြောင်းတွေကြည်စဉ်းစားပြီးတော့မှဟမ်လှံပြားပစိဏကြီးကန်းကြီးပါဖြစ်နေကြတာဟမ်။ဘိုးလှံပြားမှာပစိဏလေးအရမ်းအဲ့ဒါကိုကြီးကန်းကကြီးပြီးတော့မှအမလီဒီပစိဏလေးတော့လှံပြားရဲ့ဆုခံရတော့မှာပဲ။လှံသွားရဲ့ပြက်ချက်မှုခံရတော့မှာပဲ။ဒီပစိဏလေးတော့ဒုက္ခပဲ။ဗိုက်ကြီးပေါက်တော့မှာပဲ။ဘေးကကြည်နေကြီးကန်းက client အဖျားမှာနားနေတယ်ပစဉ်လေးကိုကြည့်ပြီးတော့မှစိုးရိမ်နေလ ᱮ ထိတ်လန့်တယ်ဟမ်လှမ်းပြပစဉ်နာကြီး간ချီးပါဆိုတာအဲ့လားပြောလားဟမ်သူယုံကြည်လို့လဲဘာထူးတော့ဟမ်ကိုစိတ်ကိုလဲကိုမထိတ်နိုင်ဘူးကုဝေဒနာကိုလဲကိုမရှုနိုင်ဝါတခါ ਨੇ లై မွန်မှာတက်လာတဲ့ဟုတ်တော့ရှိမဟုတ်တော့ရှိ ဟမ်ညက်နေတကောင no. ်ဒီအဲ့ဒါဒ ah ီရှောက်ဖာပြီးတော့ရင်မတ်စီတီကြမ်းခုန်မြေလူမခန့်စားနိုင်တောက်တောက်ခောက်ခေါင်းနဲ့ဟမ်အိန့် ਨੇ ကနေတယောက်တစ်ရံဖြစ်ပို့လိုက်ပို့လိုက်တိဖြစ်ဟမ်ဖြစ်ပေါ်လာတဲ့ကြည်နေကနေ1နဲ့1နဲ့အော်ဒါ1နဲ့ဒေါမနတဝေဒနာပါလား1နဲ့ဒေါမနတဝေဒနာဘာမှပေါမနှောင်းမှပေါတယ်မနှောင်းမှပေါရင်မနှောင်းမှအော်ဒေါမနတဝေဒနာလေးအင်းရှိတော့ပါလား မဝလ်မပော်ရရလလှပပအသဝ်တကဝနေးလ်မမပ်ရှရလ်မျစကသနပကပတာကမမတပမခပစစပလ်သောသာစပစတ်သာပြာ်အနပြောင်သ််ဝောပြာ။ အဲ့ဒါဓမ္မနတဝေဒနာလေးဖြစ်သွားတဲ့ဆွေဩဓမ္မနတဝေဒနာလေးအိမ်ရှိတော့ပါလားဩဓမ္မနတဝေဒနာလေးအိမ်ရှိတော့ပါလားအဲ့လိုရှုရမှဓမ္မနတဝေဒနာလို့သိလိုက်တာကအဖြစ်ကိုသိတာဩမရှိတော့မှလာလို့စွန်ပြလိုက်တာကအပြက်ကိုစွန်ပြတာဒါဆိုဓမ္မနတဝေဒနာဖြစ်လည်းဖြစ်တယ်ပြစ်လည်းပြစ်ပဲဩရှုနိဗ္ဗာန်တစ်ခါတည်းပေးနေပြီเนาะအာဒီဝိပ္ပုန်တွေကြည့်ပြီးတော့မှဒေါသတွေပြည့်လာအဒေါသကမမပေါ်မနှောင်းမှပေါ်တယ် မနောမပေါ်လာလို့ရှိရင်အော်ဒါဒေါသစိတ်ကလေးပါလားလို့ရှုလိုက်။ဟောဒီဒေါသစိတ်နဲ့ညာစိတ်ကပြိုင်ပေါ်ရုံထုံ့ဆံမရှိဘူး။ဒေါသစိတ်ကလည်းမနောမပေါ်မဲ။ဟောရှုတဲ့ညာစိတ်လေးကလည်းမနောမပေါ်မဲ။ဒီလိုနှစ်ခုပြိုင်ပေါ်ရင်ဌာနတစ်ခုတည်းမှာဧကံစိတ်တန်တမာယုတ္တံ။ဧကံတမာသောစိတ်တန်စိတ်တိတမာယုတ္တံတဏ္ဍာရနေတဲ့ကောင်းစာဖြစ်ပေါ်၏။ဌာနတစ်ခုတည်းမှာစိတ်နှစ်ခုပြိုင်ပေါ်ရုံထုံ့ဆံမရှိဘူး။ အဲ့ရတဲ့အောင်လို့ဒေါသစိတ်လေးပေါ်လာ။ဩဒေါသစိတ်အင်းရှိတော့ပါလား။ဩဒေါသစိတ်ကလေးအင်းရှိတော့ပါလား။ဒေါသစိတ်ကလေးလို့ទីလိုက်တာကအဖြစ်ကိုទីတာ။အမရှိတော့ပါလားဆိုတော့ပါလဲရှုတ်ချလိုက်တာ။ဩ။ဒါကြောင့်မလို့ကျေးဇူးရှင်မဟုတ်ဆိုတော့ဗျာကြီး73ရက်3လ1960မှာဟောတာတာ။နှလုံးသွင်းမှန်ရမည်အာထုံမှုရှိရမည်တဲ့။ဩဒေါသစိတ်လေးပါလားလို့ទីလိုက်တာကနှလုံးသွင်းမှန်လာ။ဒေါသစိတ်လို့ទីလိုက်တဲ့တော့ဩငါဆိုတဲ့ငါစိတ်မကောင်းမှု ငါဗမာလို့လဲငါဆွေဒိဋ္ဌိပြောက်သွားလဲငါဆွေမိစ္ဆာဒိဋ္ဌိပြောက်တာဘာကြောင့်လဲဆိုတော့နှလုံးသွင်းမှန်သွာ ओ, းလို့ဒါကြောင့်မလို့ဩဒေါသစိတ်ကလေးပါလားဒေါသစိတ်လေးလို့ទីလိုက်တာကနှလုံးသွင်းမှန်လာဩရှိတော့မလားဆိုတော့ဘာလဲရှုချလိုက်တာရှုလဲဆိုတော့ဘာလဲအာထုံမှုရှိတယ်လို့ပြောတာဒါကြောင့်မလို့နှလုံးသွင်းမှန်ရမြီအာထုံမှုရှိရမြီ ဒီຊຸນນີ້ການတာ तम ထະນະ વિપ ັດຕະນາကို desple ໃນတွဲလှွတ်တဲ့ યુ ກາ נ ັດຖະณีတဲ့ तमारी ກောင်းနေဆိုລະອັນອະບອກລະຢູ່ໂຕແບັນຍາແບັນເດດະແບັນຖານະນິຍາမຍື່ເດດະမຍື່ຖານະမຍື່ຕຸပေါ်ລາຫຍັງပေါ်ລາໄດ້ອັນໃສຊຸລະແດ່ປໍປໍຈິນນອກກညာແນຕິລະດໍທາຜິດຜິດຈິນນອກກညာແນຕິຕາໂອອິນດະໄຖတယ်ဆိုລະອັນອະບອກລະແດ່ອຈາជីໄຖນາໂກບອກລະບໍ່ອຈາជីໄຖນາກະອະເລຈິນແດ່ အကြ ాయి ထိုင်နေတိုင်းဣန္ဒြေတိုက်ဆိုတော်တလင်းဖားတယ်အကောင်ဣန္ဒြေထိုက်ကုံမှာပေါ့အိန္ဒိယနိုင်ငံစာလူကြီးတွေအကောင်ဣန္ဒြေထိုက်ကုံမှာပေါ့မဟုတ်ဘူးယောဂီတို့ဣန္ဒြေထိုက်တယ်မတိုက်ဘူးဆိုတာကဣန္ဒြေတိုက်တယ်ဆိုတာတတိဉာဏ်ပညာတွေနှလုံးသားထဲမှာလွှမ်းမိုးတာစိုးမိုးနေတာပြောတာသူအုပ်ချုပ်ထားတာပြောတာဣန္ဒြေကဒီခန္ဓာကိုယ်ကိုစောင့်စည်းထားနိုင်တဲ့ တတိဉာဏ်ဉာဏ်ဉာဏ်တွေကအဲခါတွမ်းမှတ်ထားတယ်ပြ။ဒါကြောင့်မလို့တို့တူတာကမြတ်။ဒေါသစိတ်ကလေးပြလာဩဒေါသစိတ်ကလေးမရှိတော့ပါလား။ဒေါမနတာဝေဒနာလေးပြလာလေးမို့ဝမ်းနေတဲ့နှလုံးမသာမယာဖြစ်တာဝမ်းနေတဲ့ဩဝမ်းနေတဲ့ဝေဒနာမရှိတော့ပါလား။ဝမ်းနေတဲ့ဝေဒနာကဒေါမနတာဝေဒနာနောက်ကရှုတဲ့ညာကတောမနတာဝေဒနာလို့ခေါ်တယ်။အဲဒေါမနတာဝေဒနာတောမနတာဝေဒနာနှစ်ခုပြိုင်ပေါ်ရုံးထုံးစံမရှိဘူး။ မတ်တာယောဂုတုရှုတဲ့ညာမှန်တည်းညာတောမနတဝေရနာကြီးပဲဒါလေးတစ်ခုတတိတာအော်တောမနတဝေရနာလေးအိမ်ရှိတော့ပါလားရှုပေးပေါ့မွှေ့ရင်ယောဂုတုအဲ့ဒီအရှုပ်ထဲကနေပြီတော့မှာဟာကြွတ်မိတိချောက်ตั๋วပြညာအဲ့မပြောတော့ဟွန်းရုပ်စွာဆိုအဲ့ပျော်သွားရင်လဲအဲ့ဒီជីတာတဲ့မဟုတ်မဟာတာတွေជីတာပြီးတော့အဲ့တာတွေ쇠ပြီးတော့အိမ်မဆိုးကြီးဒီမဲ ညာကြတော့ခေယောင်ကြမ်းလေးထားအောင်ရောဟမ်ပပလာလာန်လေးဖြစ်ကုန်ဇောချွတ်ကြီးပြန်ကုန်အိမ်မဆိုးရည်တွေအမက်ဥပါဒံကိုကွဥပါဒံじゃんဥပယောက်တယ်တာကြောင့်တို့အားလုံးတို့တော့ကောင်းနေဖြစ်ပြီးဖြစ်ပြီးတဲ့အာကုတုကိုပယ်တတ်နိုင်အောင်ကြိုးစားပါမပယ်တတ်နိုင်ရင်ဘာဖြစ်မလဲဒီအာကုတုကញ្ញာဒီတိုင်းမနေဘူးလေဒီတိုင်းမနေဘူး အကျုပ်ပြီးမှဒါကြောင့်မလို့ကမ္မပစယောတိကုတလာကုတလံကမ္မဝိပါကဏခန္ဒနံကတတ္တာစရူပနံကမ္မပစေနပစယောကုတလံကုတလံကုတောအကုတောကံတိဝိပါကဏခန္ဒနံဝိပါကဏအကျုပ်ပြီးတာခန္ဒနဆိုခနာတဲ့ကံမှရင်ခန္တာပဲအကျုပ်ပေးမယ်တဲ့ကံမှရင်ခန္တာပဲအကျုပ်ပေး ဒါကြောင့်မလို့ကံမဘဝပစ္စယဇာတိသင်္ခါရပစ္စယဝိညာဏလို့ပရိစ္ဆတ်သမုတ်ပါမှာဆိုတာတာဘောအဲ့တော့간ရအကျိုးပြစွာနောက်ဘဝမှာခန္ဓာပြန်ရမှာအဲ့တော့တို့မှာကုတုကံနဲ့အာကုတုကံဘယ်ကများလဲတွေးကြည့်လိုက်အာကုတုကံကများတယ်ဒါကြောင့်ဒီကံကိုကံနဲ့ဖြတ်လို့မရဘူးဆိုလ်လိုချင်တာကအာကုတုကံကျွေးကို ကုဒုကံနဲ့ဖြတ်လို့မရဘူးကုဒုကံကကုဒုကံတတ်တတ်အကျိုးပေးမှာအာကုဒုကံကအာကုဒုကံတတ်တတ်အကျိုးပေးမှာကြည့်လေယောဂိတရုပ်စွာအောင်ဘုံတော်အနန္တကံတော်အနန္တဉဏ်တော်အနန္တစัจ java လာကဘာမျိုးမျိုးဖြန့်ပြန်ကျွမြတကိုးတော်အနန္တထွတ်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားဘဝတန္တရာမှာပါရမီဖြစ်ခဲ့တဲ့၄သိနှင်တဲ့ကဘာတသိန်းမှာ ငါ့စွာဘုရားရှင်ကိုတော်မ <tiếp beer> I mean, e ြတ်ဒီမဖြစ်ဘူးတဲ့ဘဝဆိုတာမရှိလက်အောင်ကိုတန်ត្រာကရှေးလျအရုံမူခဲ့တယ်လေ့သိချင်းတဲ့ကမ္ဘာတစ်သိန်းဒါဒီဟိုရှစ်ပိုင်းမှာလည်းရှိဦးမှာပေါ့ဒါပါရမီဖြည့်တဲ့ကာလလေးကိုပဲပြောထားတာဒါကြောင့်မလို့လဲအနမတကောယံဗိခဝေတန်တာတော့ပုတ်ပကောတိနပညာယတိအဝိဇာနိဝရဏဏတဏသန်ယောစနဏတန်တာဝိဒ္ဒံတန်တရိတံ ਨੇ တန်ត្រာကရှေးလျလိုက်တာရှေးလျလိုက်တာ အဲ့တော့ဘုရားရှင်ဘုရားအလောင်းတော်မှာအချို့သောဘဝဒီမှာပညာရှိချို့သောဘဝဒီမှာပညာမဲ့ချို့သောဘဝမှာခြံသာချို့သောဘဝမှာဆင်းရဲအမျိုးမျိုးပေါ်ရောက်ကြနေနတ်ဖြစ်တဲ့ဘဝပြိမာဖြစ်တဲ့ဘဝလူဖြစ်တဲ့ဘဝဟွအမျိုးမျိုးတခြားမဖြစ်ဘူးတဲ့ဘဝရယ်လို့မရှိတော့တိရိစ္ဆာန်ဘုံဆုံးလဲတို့ဘုရားအလောင်းတော်ဖြစ်ခဲ့တယ်တို့ဘုရားအလောင်းတော်လူဘဝလဲလူဘဝခန္ဓာဖြစ်ခဲ့တဲ့နတ်လဲနတ်ခန္ဓာဖြစ်ခဲ့တဲ့ကဲအဲ့တော့ဖြစ်ခဲ့တဲ့ဘဝတွေလဲမှာ ကောင်းတဲ့လုပ်ငန်းတွေအများကြီးပါရမီဖြည့်ပြီးလုပ်ခဲ့သလိုပဲပုထုဇဉ်ဖြစ်တဲ့တဏ္ဍာရင်လျအရောပုထုဇဉ်ရဲ့သဘာဝကကောင်းတဲ့အခါလည်းရှိတယ်လို့မကောင်းတဲ့အခါလည်းရှိမှာပေါ့ဒါကောင်းတဲ့အခါလည်းရှိတယ်မကောင်းတဲ့အခါလည်းရှိမယ်အဲ့ဒါကောင်းကျိုးမကောင်းကျိုးကိုဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်းလည်းပဲပြန်လှည့်ပြီးတော့မှခန့်စားရတာပဲဟမ်ဟိုနှုဇဉ်ကဆေးဆရာဖြစ်တော့က กะซีนะหลุมมาซี้กู่ด่ายอกะเปี่ยวเนิซี้บ่มาเป้จิน่อยอกะมะเปี่ยวเต๊บู้หลู่ตั๋วเปียวด่าเปียวน่อดูผีอาหลางซี้เสียกะห่าง่ะซี้เออล่ะมะมะญ่ำหมออะละกะดีหลู่ง่ะอัตแต๊ซี้บ่มาเป้จินหลู่ต่วยเมง่ะอาจองต่วยเมงซอรอมาเว้นนึกซี้ดิไตปิดด่าโอ๋กะซีนะหลุมมาก็แลอะตะด่าเสียเป้เดซี้ซอรอตอกด่าบ่อ ဟုတ်တော့မလို့ဝင်းလျှော်ပြီးသေရောဗျာ။ဘုရားအလောင်းတော်နော။အဲ့ဒီအာကုတ္တကျွေးကနေတော့မှအจุပိအจุပိအจุပိလာလိုက်တာ။နောက်ဆုံးပစ္ဆိမဘဝိကတပ်ပေညူတညံဖရား။ဟင်ဘုံတော်အနန္တကံတော်အနန္တညံတော်အနန္တစေချဝဠကဘာမြေမျိုးဖြန့်ပြန့်ချင်းများတကူတော်အနန္တနဲ့ပြည့်စုံမှုတော်မြတ်စွာဘုရား။အဲ့ဒီဝင်းတို့ဈေးတိုက်ခဲ့တဲ့ကံကျွေးက အကျိုးပေးကြိမ်တန်တော့ไก่ဟွଁပစ္စည်းမဘူးကဖျားဖြစ်နေပြီနော်ဖျားဖြစ်နေပြီမြတ်စွာဘုရားမအစာအိမ်နဲ့ပတ်သက်တဲ့ယောဂအစာအောင့်နဲ့ပတ်သက်တဲ့ယောဂအများနဲ့ဖြစ်တယ်အစာမကြေရတာရင်ပြည့်ရင်แก่ဖြစ်ရတာဟွଁအာဝင်းချုံရတာဝင်းလျှောရတာဝင်းကြိုက်ရတာအကျဉ်းကျိအဖာမတော်ဖျားအစာကိုအမားမခံဘူးလို့မြတ်စွာဘုရားဝမ်းလုံးနဲ့နု สามามกาเกดือเดียวနောက်ဆုံးပြိဋိဘံစံတော်မူတော့ပါလားဝင်းလျှော်ပြိဋိဘံစံရတာဗိကြည်စံဝิจ ्व ိခုခန္ဓာနဲ့စ ả ရတယ်နော်ဝิจ ्व ိခုခန္ဓာနဲ့စ ả ရတယ်ဒါခန္ဓာရရင်တော့စ ả မှာပေါ့အဲ့တော့ဖယံရဟန္တာတို့မြည်သည်အရတမအရတဖွေနဲ့จิตညာจုကောปวงเมนอัถุထတာတော့ဟောနောက်တစ်ခါ ခန္ဓာသတိညည်းဤတော့ဘူးသွားတော့ဒီကံကြွေးတွေကနောက်ထပ်လာဆက်ဆရာအကြောင်းလည်းမရှိတော့ဘူး။ဟောခန္ဓာသတိညည်းဤတော့ဘယ်ကံကြွေးကိုမှဆက်ဆရာအကြောင်းမရှိတော့ဘူး။ဒါကြောင့်တို့တူတော်ကောင်းညာဟောဘုံမနုအရှင်သာရိပုတ္တရာနောင်လေရနှုစင်ကာလာကជីပေါ့။ဟောပါရမီဖြည့်ခဲ့တဲ့နှုစင်ကာလာတွေကကျွဲចောင်းသားလေးဖြစ်တာ။ အဲ့ဒါသူကြောင်းတဲ့ကြွဲကိုညော့ကတွေ့တော့အဲ့ဒါကလေးလေကလေးဆိုတော့ယောဂီတို့ရယ်ဟမ်ငါကြွဲကိုဒင်းကမြန်လာပြီးတော့မှတွေးမြန်လာဆုတ်ရတယ်လို့ဆိုတော့မှအဲ့ဒီမှာညော့လေးကိုတကဓာပါပါလေးနဲ့လွှာချပြီးတော့မှစားနဲ့ပုံတိုက်ပြတာ gain အဲ့ဒီညော့လေးကစားရဲ့ acid ဓာတ်နဲ့တွေ့တဲ့အခါကျတော့ညော့ရဲ့အည်ပါပါလေးကပေါက်သွားပြီးတော့မှ သွေးအံမီတော့မှအမှားသွေးဒီသွံမျိုးမှညော့လေးရတရားရှာပဲအဲ့ဒီပြုလုပ်ခဲ့တဲ့ကံတတ္တိရဲ့ကြောင့်ညောကိတူရေတို့အရှင်သာရိပုတ္တရာအေက္ခတဝကအလောင်းတော်ကြီးဟာဘဝပေါင်းများစွာသွေးအံမီတော့မှသိခဲ့ရတယ်နောက်ဆုံးပစ္ဆိမဘဝိကအေက္ခတဝကပညာယာဣတရေပေါ်ရတဲ့ရဟန္တာကြီးဖြစ်ပြီဗျာ พระไนบานสั่นได้อาการซะแล้วบลุสั่นแล้วต้วยฤอ่านอาดาพอหึทุยกันตะลงมีตะลงญีรสงฆ์ทั้งก็ไปอันนี้เวียวสละล้วธุรกิจต้วยฤตนเนี่ยหึต้วยอ่านมีพระไนบานสั่นยะฤตายานนาอีคันนาชื่อต้วยฤสั่นฤหึแต่จะไม่รู้ยกฤตรงมาพมุ่งนูมาไอ้กั่นจ้วยฤกา မတိလိုက်မတိပါတာပြုလို့ခဲ့တဲ့ဟူအတိတ်အနန္တရာဘဝဘဝကပြုလို့ခဲ့တဲ့ကံကြွေးတွေတခါဣတိပစ္စပံကာလမှာပြုလို့ခဲ့တဲ့ကံကြွေးတွေရှိတယ်ဒါကြောင့်အဲ့ဒီကံကြွေးတွေကိုញံမဲ့နဲ့ဖြတ်ရင်ဖြတ်ရင်နောက်တကခန္ဓာရရင်အဲ့ဒီကြွေးအကုန်ပြန်ဆပ်မှာအလုံးမတန်ကြောက်เสียကအကောင်းဆုံးလောသတိပြေးတာပါဒါကြောင့်ဘုရားရှင်ကိုရိုမြတ်ကြီးလက်တက်က အနာဘုက္ကသားရာထူးကြီးယူထားတဲ့တမ္ပတ္တိကဓမ္မရတ္တိကဆို啊တကယ်အနာဘုက္ကသားရှင်ပြအမိတ်ရှိအကုန်သားနောင်သူ့အသက်80နှစ်မှ9နှစ်လောက်ဖြစ်တယ်ခွန်စ9နှစ်ပဲခွန်ခဏကိုခွန်အားတည်းလဲဆုပ်ယုပ်လာတော့ယောဂီတို့ရဲ့အရင်လူပြစ်ဒဏ်ချတဲ့ပုဂ္ဂိုလ်တစ်ချက်တည်းနဲ့တိကနဲပြအောင်မဖြတ်နိုင်တော့ဘူးဗျာခွန်အားကမပြေတော့ အဲ့ဒါဘေးကပုံကိုရီကလည်းဒီတိုင်းမြင်ရတာစိတ်ဆင်းရဲတော့អော်ကြတာပေါ့အာနာဘုက္ခသအသက်လက်ကြည့်ပါပြီပင်စင်ပေးပါတော့ပင်စင်ပေးပါတော့ဒါနဲ့သူပင်စင်ရပေါ့တတ်လာလိုက်တာနဲရမောင်မပဲယောဂီတွေရဲ့အသက်90လောက်ကတည်းကအာနာဘုက္ခသယာဒုရရပြီးတော့မှတတ်လာလိုက်တာအသက်95နှစ်ဆိုတွေးကြည့်ပါဗျာ95နှစ်လုံးတတ်လာတာကြီးရှင်မယားတိမ်မိတ်ကြတာတဲ့တိမ်မိတ်ချပေးလိုက်တဲ့ ပြစ်သားမှလည်းသူကအကုန်သရတာတိုင်ခံပြီးတော့အဲ့ဒါနဲ့နောက်ဆုံး85နှစ်ပြေလို့ပင်စင်ပေးတော့ပြန်လာအဲ့ရတဲ့ဟဲ့မောင်ကြီးကနေအလုဆွဲပြန်လာမလားဤွယ်မောင်ကြီးကနေရှင်မင်းကမောင်ကြီးအသက်လက်ကြည့်ပြီးဆိုပင်စင်ပေးလိုက်ပြီပင်စင်ပေးလိုက်အလုတန်လုံနေရတာမောင်ကြီးလည်းမပြောပါဘူးရှင်မရေတရဲမှမပြောပါဘူးဝတရားရရမှုလို့ကလှုပ်လာတာအကုတိုလ်ကြီးမှန်းလည်းမောင်ကြီးသိပါလား ဒီဒိဋ္ဌန်ရဲရဲနေနဲ့អរហេសេះហេសូហេដៃរីနေជី বে លំបាននិយាយរំောင်းញិលញីញញူលបានអគុណអេចានទွားពីញីម៉ែអេកែម៉ងញីយីទွားជុះលហើយមកផ្កាម៉ងញីយីជុះមកពីတော့ម៉ងញីហុវុសិនជិលលេអីម៉ាពិសិនណាពីတော့លេម៉ងញីណ្ននុធមិលសាជិនឡៃតាហើយយាយាលម៉ងញីអេឈិមម៉ាលេអកលងពិសិនបេតមកវ៉ាយីមោជុះပြန်ឡា ပြန်လာရှင်မပြည့်စင်ပေးထားတဲ့ဝူးပြည့်စင်လေးဝတ်စိတ်အေးချမ်းချမ်းလေးနဲ့ပေါ့။ဘာဖြစ်အားမှဘာအနောင်ဖွဲ့မှမရှိတော့ဘူးနဲ့။လွတ်လွတ်လပ်လပ်အေးအေးချစ်ချစ်လေး။နာနတ်သမီးလေးစမယ်ပေါ့။အရှင်ကုတ်ပြက်ကလေးမှထိုင်။အဲဒီချိန်မှာအရှင်သာရိပုတ္တရာကြီးကငါကနေ့ဘုသူများကတင်းရမလဲစောင့်ရှောက်ရမလဲချီးမြှောက်ရမလဲလို့ကြည်လိုက်တော့အဲ့မှာတမ္ပတတ္တိကအာနာဘုက္ခတားရရဲ့ပုံရိပ်ကမနှော့အိမ်မှာဖြတ်သန်းလာ တင်လာတော့အဲ့ဒီမှာကြီးလိုက်ပြီးတော့မှဩငါချိမြတ်မှုကိုပေါ်လာပါရောလားကိုေးတော့လည်းမစန့်ခင်စန့်တော့လည်းမကူကတူတော့လည်းဖျက်ဆိုအဲ့ရှိကိုရောက်တပိတော့လေးပြိုင်လို့ဒါနဲ့ဒဂိုင်းရလည်းကောင်းလို့မောင်းကြည့်တာဟဲရဟန်းတောင်ငါအရှင်ကောင်းအရှင်မြတ်ကြည့်ပါလားငါဘဝတသက်တာမှာ ရန်ဟန်တန်ကနဲ့နိနေဆက်ဆက်ငါတက္ကာမှဒါတော့နိနေဆက်ဆက်မနေခဲ့ရဘူးမတွေ့ဘူးဟုတ်တာပေါ့ဟမ်လူသားကောင်နဲ့အိအိနဲ့လူသားကောင်လူသားကောင်နဲ့အိအိနဲ့လူသားကောင်ဒါနဲ့အချိန်ကုန်နေတဲ့အာနာပကွက်သားတမတ္တတ္တိကဘယ်လိုလုပ်သွားပြီးတော့သူတော်ကောင်းတွေနဲ့သူတွေ့မှုမလဲအဲ့ဒါနဲ့သူကုပ္ပိကကနေဆင်းပြီးတော့မှအရှင်မြတ်ကြီးရှိရဖို့သူသွားလိုက်တယ်သွားတော့အရှင်မြတ်ကြီးကသူယူသည်လေးလေးဆဆပဲသူဥချတယ် ရှင်မရတပိတော့ဘဝတသက်တာမှာယဟန်တန်ကနိနိကက်ကဆိုတက္ကမတပိတော့မမြင်ဘူးပါဘူးဗျာတဲ့ပြီးတော့လည်းလေတဲ့ဒီပြီးတော့ကစွံလေយဟန်တန် nga ကိုយី້ມမ့်ပြီးတော့မှတက္ကမစွံမលู่ဘူးပါဘူးဗျာတဲ့တပိတော့ ਉਹ ਤਨਾ သောအပြင်တထတ်သောစွံလေးကိုအရှင်မရလှူတန်းခွင့်လေးပြုပြီးတော့မဟုတ်ပါဗျာ တပိတော့ကိုချင်းမြောက်တော့အပြင်အလုခံပြီတော့ဘုရားကျတော့အရှင်သာရိပုတ္တရာတူတပိတ်လေးစွန့်လိုက်အဲဒီမှာဓမ္မဒတိကတပိတ်လေးယူသွားသူစားမဲ့ໜွဲ့တို့ထမင်းနေအမှအကုန်လုံးထက်လောင်အကုန်လုံးထက်လောင်ပြီးတော့မှအရှင်မြတ်ကြီးကိုတပိတ်သွက်ကတ်အမှအရှင်မြတ်ကြီးကလည်းသူချင်းမြောက်တဲ့အနေနဲ့သူကိုပြစ်ကိုပဲကြွလာတယ်သူခင်းထားတဲ့ခင်းပုံလေးပုံမှာအရှင်မြတ်ကြီးကသရင်တုံးပြီးတော့အဲ့ဒီမှာဖုံးပေးတော့ အားဓမ္မဒတိကជីညွလိုက်တာជីညွလိုက်တာဘဝတသက်တာမှာယဟန်တန်ဃာကိုနိနိကက်ကဒီတခါပထမဆုံးမြင်ဘူးလာတဟာတိကဒါနာမြယဟန်တန်ဃာဒီတခါ ਵੇਂ ဆုံကပ်ဖြစ်သေးတာတခါမှကဘူးအာဟုတို့ရုပ်မှုတွေနဲ့အချိန်လေးကောင်နေရအာနေဝအရှင်မြတ်ကဆုံဖို့မိုးပြီးတော့တခါကြီးကိုချင်းမြောက်တဲ့အနေနဲ့အနုမောဒနာတရားဟောမယ် ဒဂါကြီးအကျိုးခမောင်ကျေဇူးဆက်တဲ့နည်းတရားမှာအာဟောပါဗျာတတိယဘဝတိတ္တရာမှာတစ်ခါမှတရားလည်းမနာဘူးဖြစ်အရင်မှာအရှင်သာရိပုတ္တရာဓု့ကို간နဲ့간ရအကျိုးပေးတယ်အဲ့မှာဟောတာ간နဲ့간အကျိုးပေးတယ်ဟောပြီးတဲ့အခါကျတော့မှခန္ဓာပေါ်ညာရောက်တဲ့တရားလေးကိုဆက်ပြီးတော့မှတမာလေးနဲ့တညာလေးရသွားတော့간နဲ့간ရအကျိုးပေးမှာလဲကုသိုလ်အကုသိုလ်ကုသိုလ်ရဲ့အကျိုးပေးအကုသိုလ်ရဲ့အကျိုးပေးဒါလေးကိုပြောတော့ဒဂါကြီးကတန်ဝေကညာနေဖြစ် အဲ့တော့တန်ဝေကဉာဏ်နှိဖြိဆိုတဲ့အခါကြာမှာခန္ဓာပေါင်းဉာဏ်ရောက်အဲ့ဒီတန်ဝေကဉာဏ်နဲ့တူတွဲဆက်ပြီးတော့မှနိခမထွံ့မြောက်တာပေါ့လေကိရိတ္တမှာထွံ့မြောက်တယ်အာကုတ္တကြွေးတွေမှာထွံ့မြောက်ဖို့အဲ့ထွံ့မြောက်ကြောင်တရားပြတဲ့ခန္ဓာဉာဏ်ရောက်ဝိပဿနာတရားကိုအဲ့မှဟောတာအဲ့တော့ဝိပဿနာတရားဆိုတာဘာကိုကြည့်ဟောလဲခန္ဓာကြည့်ဟောတာအဲ့တော့ဓမ္မတတိကဤမှာလည်းပဲခန္ဓာနဲ့ พอเปรยนี่แหละอาษณาริปุฏฐราเนี่ยขันนะเนี่ยอะกูเตยนานานิจ้ะเนี่ยออนไลน์ก็ญีโกมนตมะซวยดอญุดๆที่อ้าลุงกันแล้วแหละขันนะเนี่ยเตยนานานิล่ะอะนะเตยฮอปี้เนี่ยพ้มๆก็แล้วแหละขันนะเนี่ยเตยฮอปี้เนี่ยฮอปี้เนี่ยเรามาตัมมะตติกาเยละขันนะเตยนาดะกาจีอุกขะเมียเยขันนะกอรมาจุเตยฮอลาละนายเวละล่ะสินี่ขะเมียเยขันนะกอรก็โหเนี่ยก็นาตะลุลุดิเนี่ยอ่องตะลุโหเนี่ยก็จินตะลุดิเนี่ยปูตะลุขะเมียเยขันนะมาบ่พออูล่ะ ပေါ်တာပေါ့ဗျာအေးဒကာကြီးအဲ့ဒါတရားနာ गा စတော့ကဒါတွေမပေါ်ဘူးအခုတရားနာနေနဲ့အကြောင်းတိုက်ဆိုင်လို့ပေါ်လာတာဆိုတော့ဒကာကြီးအဲ့ဒီအောက်နာလေးပေါ်လာရင်လဲဒကာကြီးဖောက်ပြန်တယ်လို့သုံးဖြတ်လိုက်ကျင်နာလေးပေါ်လာရင်လဲဖောက်ပြန်တယ်အောက်နာလေးပေါ်လာရင်လဲဖောက်ပြန်တယ်ပူလားလေးပေါ်လာရင်လဲဖောက်ပြန်တယ်ဒကာကြီးဘဲရမာလေးပေါ်လာပေါ်လာပေါ်လာတာမှန်သမျှဖောက်ပြန်တာပဲဒကာကြီးမှန်လားဗျာအဲ့တော့ ဒေသနာဉာဏဥတာရေနာဏ်ဉာဏပေသိန္တတဉာဏုတ္တရတဟောတိနာဂတရားနာဉာဏ်ကခန္ဓာလဲ။အော်ဒါဖောက်ပြန်တာဒီပါလား။အော်ဒါဖောက်ပြန်တာဒီပါလားလို့သိလိုက်တော့ဖောက်ပြန်တယ်လို့သိတာရုပ်ပတိဒီရူပရုပ်ပတိဖောက်ပြန်တတ်ဤ။ဣတိတသမာထို့ကြောင့်ရူပံယုတ်ပြီဤတဲ့။ဖောက်ပြန်တတ်လို့ယုတ်တရားလို့ခေါ်တာ။မြန်မာလိုပြန်ရင်တော့အဲ့ဒါယုတ်နံ widetilde တဲ့ဉဏ်ပေါ့။တခါကြီး အဲ့ဒီဖောက်ပြန်နေတာငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးယောက်ျားမိတ်မပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးတရားကြီးဖောက်ပြန်တာဟာယုတ်ဤတဘောတဲ့။အိုးဟုတ်လိုက်တာနော်။ဟိုကလည်းအောင့်နေပေါ့လားအေးဖောက်ပြန်တာပါလား။ကြင်နေပေါ့လားယင်ဖောက်ပြန်တာပါလား။ပုနေပေါ့လားယင်ဖောက်ပြန်တာပါလား။ဟောနာကတရားနာညာကခန္ဓာလက်တရားကြီးအဲ့ဒီဖောက်ပြန်တဲ့တရားတွေဆိုတာကလည်း ခဗရပြရတရားပြမ္မာက φαν စိတာတာမဟုတ်တကားကြီးဘယ်သူဘယ်วะဘယ် φαν စိရှင်ကမှာ φαν တိပြထတာမဟုတ်တကားကြီးရက်တကားကြီးတို့ကျုပ်တို့ရခန္ဓာကိုယ်တဲ့မှာဓာတ်ကြီး၄ပါးရှိတယ်ပထဝီတေဆုံးအပေါ်ဝရောတဲ့အဲ့ဒီဓာတ်ကြီး၄ပါးတစ်ခုနဲ့တစ်ခုတိုးဝှေ့ထိကပ်နေလို့အညာမညာပစ္စယတတ္တိသဟာဇာတပစ္စယတတ္တိ ਨੇ ခန္ဓာကိုယ်တဲ့မှာတကားကြီးရတဲ့ဓာတ်ကြီး၄ပါးတစ်ခုနဲ့တစ်ခုတိုးဝှေ့ထိကပ်နေတာကအကြောင်းအဲ့နာတုံချင်းကိုက်ခဲဆိုရဲ ท่องเปลี่ยนในตะโบรีที่ปอล่าดาก็อโจุลูกขอเลยตะกาจีอจ้องๆปิ๊ดแต่อโจตะยาริตะกาจีแห่อ่างเนปอล่าเองแหละตะกาจีอะห่าอจ้องอโจเวนานาลิปอล่าเองแหละตะกาจีอจ้องอโจเวซออะหม่าตะกาจีย่ะนากะเตยน่ะอ๋อဟုတ်เด้น้ออจ้องอโจดิเวอจ้องตะมาจ้องอโจตะมาဖြစ်နေร๋าบะล่ะလို့နာကเตยน่ะညံကခဏလှဲနေน่ะจ้องจูตี่တဲ့ညံဟောลาပြီဗျာဒါจ่างမလို့ยုံนั่นตี่တဲ့ညံเนี่ย ဟုတ်ပြန်တယ်လို့ទីလိုက်တော့တက်ကာယတ္တိသင်းတယ်။အော်ဒါအကျောင်းကျူးဓမ္မတွေပဲ။အကျောင်းဓမ္မကြောင့်ပြည့်တဲ့အကျူးဓမ္မတွေပဲလို့ပိုင်းပိုင်းနိုင်နိုင်တိနေတဲ့အတွက်ကြောင့်မလို့။တန်တေယဝုစိက္ကိစ္စသေးတာပေါ့။အဲ့ဒါကြောင့်မလို့အကျောင်းကျွပေါညာရှင်းတော်ဝုစိက္ကိစ္စသေးတယ်။ရုံနှံကိုအမှန်တိတော့ဒိဋ္ဌိပြုတ်တယ်။အမအရှင်သာရိပုတ္တရာကြီးကခန္ဓာပေါညာရအောင်ဟောရင်းကနေတော့ဒိဋ္ဌိနဲ့ဝုစိက္ကိစ္စကိုအရင်ဆုံးควပေးနေတယ်။ ความเป็นนี่ดกายีอกูเตียะลินานี่ดกายีขรรณากอเร๊ะออกหน่าลิปอลายไอ้ปอลาเนี่ยออกหน่าลิကိုชิมิชิดกายีอะแก่ขัดไปซะมาส่องจิไปซะมาส่องจิไปซะมาดกายีก็จิไล่တော့มาออกငှะเนี่ยปอลาไล่ฉุบปั๊ดไล่ลุกငှะเนี่ยปอตั๊นไล่ฉุบปั๊ดไล่จิงငှะเนี่ยปอตั๊นไล่ฉุบปั๊ดไล่ปุกငှะเนี่ยปอลาไล่ฉุบปั๊ดไล่สู้တော့ฮ่าดกายีก็จิเนี่ยเอ่หุบป่ะล่ะ ဖြစ်လိုက်ပြက wow ်လိုက်ပ uh, ြက so ်လိ oh, ုက oh, ma ်စေကနှပေါ်တာကဖြစ်တာအဲ့တဘလည်းရှိတာကပြက်တာလှုပ်နှဲပေါ်တာကဖြစ်တာအဲ့တဘလည်းရှိတာကပြက်တာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အာတည်ဟုတ်ပါလားတည်မှန်ပါလားဆိုတော့မှာတခိုင်းရနာကတရားနာဉာဏ်ကခန္ဓာလဲတဲ့ဖြိုးဖြိုးပြက်ပြက်နဲ့ခန္ဓာကိုယ်ကဖောက်ပြန်လိုက်ပြစီလိုက်ဖောက်ပြန်လိုက်ပြစီလိုက်အိုးမှန်လိုက်တာအိုးကောင်းလိုက်တာ နာဖောက်ပြန်ပြည့်စုံနေတဲ့သဘောတရားလေးညနေမှပိုင်ပိုင်နိုင်နိုင်မြင်ကောင်းလိုက်တဲ့တရားမှန်လိုက်တဲ့တရားအေးချမ်းလိုက်တာဒါတရားတွေနာနေနဲ့ပုထုဇဉ်ကိုဗျစိတ်ကဖြတ်စွပြန့်လွင့်သွားတယ်စိတ်ကပြန့်လွင့်သွားတော့ဘာဖြစ်လဲဟိုတက်ခဲတာတွေဖြတ်ခဲတာတွေ तू လွတ်ခဲ့တဲ့အလွတ်တွေပြန်သွားတရားလိုက်တဲ့အခါကျတော့အော် တရားလည်းကောင်းလိုက်တာငါလည်းအာគុတို့ကောင်းကြီးဟာဒီဒီရနဲ့ငါနဲ့တော့မတန်ပါဘူးလေအားငယ်ပါလေရှင်တန်လေးပုဏ္ဏားကဒါလူအငယ်ခတ်ဟောနေတာကိုဟောနေတော့ဒကာကြီးဖနေ့တော့ကြုံတော့တရားနာလို့အဆင်ပြေလားဟာပြည်တာပြည်ပြပြပါရက်ပြကောင်းကောင်းလိုက်တာဗျကောင်းလိုက်ရင်ဒကာကြီး တရားကိုလေတမားရီကောင်းကောင်းနဲ့အင်းနေထိုက်တဲ့နဲ့စပိတရားနာနော်တကကြီးအောင်တော်ဘဆိတ်မသွားနဲ့ရှင်သာတိလေရှင်သာတိဘုဒ္ဓရာပရသိတဝိသမ္မနာတရားစစ်ကိုတိနေတယ်တရားဟောနေနေနဲ့တိနေစေတီပြလွင်နေတာတိသွားတယ်မျိုးလုံးလေးပုကလကုလဖြစ်သွားတယ်ဣရိယာပုတ်လေးရွေ့သွားတယ်တိတယ်ရှင်သာတိဘုဒ္ဓရာအန္တကကြီးတရားမှာအောင်ဆိုင်နော်အရှင်မယာအရှင်မယာဒီဘီတော့အကြောင်းကိုဘယ်လောက်တိတယ်လဲဖျား อ่าอานอบไอ้ติมะเลยไอ้เจ้างูรออาชิเมียเนี่ยตะบี้ดอกอ่ะหลุก๊อกบ่ผู้เปียหลุซูจีพะยาอานาบกต้าพะยาอัต20หลอกก็ตะบี้อานาบกต้าตะบี้ดอกหลุฤทธิ์ตะหลาละกูอัต85เนี่ยดิกะนี้มาตะบี้ดอกเปิ่นสินยะหลุตะบี้ดอกเอ๊ะเอ๊ะแฉ่ๆนี่ดิกะนี้มาอาชิเมียกูฟูขึ้นยะดิกะนี้มาดิทะทะซั้นเล็กกูตะบี้ดอกตะตะมา ลูกวิ่งยาบาเปียะตะชောက်ลงกันดูอากุโตเนจินี่กระดีกองนี่อ่ะหลูซูจิหลูมังจิอากุโตดงอากุโตเกยี้บาเปียะอ่าทางนี้อ่ะแลนิซองจกเม้งอมมาเหมียขะเมียกูขะเมียนี่ป้องนึง90เกเปียะอานาบกวัตตันเอาท์เดลูกดิโอตะเดนิจกเม้งป้องมาขะเมียโกตะบ้อเนี่ยกูตัดดันล่ะอ่าไอ้รุ่นไปโฮมะเลยเปียะရှင်เมียอ่ะแลตะปี้เราดูอ่ะရှင်บะยิงก็นี่เวมาดีอปิตันเตดันติ๋นเลยโล ตีดันจ้าเด่นอเป็ดตากูมาตะบี้ดอกก็ตะอ่ะดาเลยเปียอ่าดะไกเคนเนี่ยตะบอดเนี่ยเคนตะดาหม่อมมุ่ยเป้เนนดาอะลุดอหมูบ่เปียอะแทกไคน้อตะอ่ะดาเปียเกเกเกดะไกไอ้สึกปูมนี่เนี่ยไคเนี่ยหลุมาเป้อิ่มสิเดเปียไคเนี่ยหลุมาเป้อิ่มสิเดดะไกยะอ๋ออะลุล่ะเปียอะลุบ่ดะไกเนี่ยหาอะสุเนี่ยเสร็จห้อเปียเสร็จห้อเปีย အမှန်တော့သူ့ရဲ့စိတ်ကိုကုစားပေးလိုက်တာအမှန်တော့စိတ်ခိုင်းသူမှလည်းအပြည့်ရှိတယ်လို့တတ်တဲ့လူမှလည်းအပြည့်ရှိတာပဲတိုင်းရင်တတ်တဲ့ပြည့်ရှိတာပဲအတတ်ခံရတဲ့လူကောင်းနာတွေမကောင်းနာတွေကသူ့အပိုင်းတိုင်းရတာကကို့အပိုင်းအတတ်ရင်တတ်တဲ့အတွက်ကတော့ရှိမှာပဲခိုင်းတဲ့လူမှလည်းအပြည့်ရှိတယ်လို့တတ်တဲ့လူမှလည်းအပြည့်ရှိတယ်ဒါကွန်အရှင်သာရိပုတ္တရာဥပ္ပတမြင်တဲ့ ခိုင်းတဲ့လူမှာပဲအဖြစ်ရှိတယ်လို့ဘာကြောင်ပြောလိုက်တာလဲသူတက်ကြရတဲ့နေရာသူ့အဖေတော့ပါဘူးသူ့အမေမပါဘူးဖခင်မပါဘူးယဟန္တာမပါဘူးဒီတမန်တ္တိကသံဃာကိုသွေးမခွဲဘူးသူလူကြီးနားပြပင်စံနန္ဒီယကံကြီး၅ပါးကလွတ်နေတယ်ပြောတာဒါကြာမလို့ဒီပင်စံနန္ဒီယကံကြီး၅ပါးဆိုတာအမိတ္တတကံအဖာတ္တတကံဖခင်ကို သွေးစိတ်တင်အောင်လုတ်တက်ကယဟန်တာကိုတတ်တက်ကတန်ဃာတင်ခွက်တဲ့ကံတဲ့ဒီကံကြီး၅ပါးကျွလွတ်လာလို့ရှိရင်ဘယ်လိုဝိပဿနာနဲ့မှခြေဖြစ်လို့မရတော့ဘူးတဲ့အခုသူပြုတ်လုခဲ့တဲ့အာကုတ္တကံကျွေးတဲ့မှာလူတတ်တဲ့တယ်။အသက်ခံတဲ့မှာသူ့အဖေမပါဘူးသူ့အမေမပါဘူးပေါ့ဗျာပိသံနဏိယကံကြီး၅ဘက်ကလွတ်နေတဲ့အတွက်ကြောင့်မလို့ဆုလိုချင်တယ်မှာတမ္ပတတိကမှာမေတ္တာဖို့တားနိုင်တဲ့အာကုတ္တကံကျွေးမရှိဘူးလို့ပြောတာ မင်းညာပုံညာကိုတားနိုင်လောက်တဲ့အကုဒအကုကံချွင်းချိမရှိဘူး။ဒါကြောင့်မလို့အရှင်သာတိပုဒ္ဓရာကဥပ္ပတမြင် ਨੇ ပြောပြတာ။စိတ်ကိုအရင်ကုလိုက်တာပေါ့တခါကြီးရာပြောရရင်တော့။အဲ့ဒါစိတ်ကိုအရင်ဆုံးပြုပြင်ပြင်လိုက်တာယောဂီတို့ရဲ့။အဲ့ကြတော့မှလို့မှအတက်သွားတာအရှိသွား။ဟာဒါမျိုးအရှင်မြတ်ဟောပြန်။ဟောပြန်အောင်ဆိုတော့မှဆက်ပြီးဟောလိုက်တော့ဟုတ်ကနာကတရားနာညာကခန္ဓာလက်နေနေတဲ့အေးပေါ်လိုက်ပြုတ်လိုက်ပေါ်လိုက်ပြုတ်လိုက်ဖြည်းဖြည်းပြည့်နေတဲ့ခန္ဓာကြီးကဒုက္ခသစ္စာ။ အော်ရှုနေနဲ့မရှိတော့ပါလားနှစ်စနေပြန်ပြီမရှိတော့ပါလားအတူတူပေါ်ရပါလားအပြောင်းလဲနေပါလားဟောနာဂတရားနာရညာကခန္ဓာလေးဆုံးပြတ်ချက်ချနေတာကမက္ကသစ္စာတည်သွမ်းတဲ့ဒိဋ္ဌိဝိသိက္ခာအဆရှိတဲ့လောဘဒေါသမောကိလေသာတွေကသမုဒယသစ္စာအဲ့လိုသမုဒယတွေကပြီးတော့မှရင်းနှမအေးလာတော့နိဗ္ဗာန်ဆိုတဲ့သဘောတရားကိုအနုမာနနဲ့မှန်းဆပြီးအာရုံပြုတ် အနသမှုရိယေနိရောဓနိပ္ပန္နသမှုတယတစ္ဆကိလေသာတို့ဤကင်းငင်းချုပ်ခြင်းတဘောတရားသည်နိရောဓတစ္ဆာနိရောဓသာမိဤအဲ့မှာတစ္ဆာ၄ချက်ဆိုင်တစ္ဆာ၄ချက်ဆိုက်ပြီးတော့မှအ gain တို့တို့ပြောတော့တာပါတီးနောက်ဆက်ဟောတကရကန်တီးနောက်ကဆက်ပြီးတော့ဟောဆက်ပြီးတော့ရှုဟောရင်ရှုရင်ကနေတော့မှအနာကန်တီးတယ်နာကန်လည်းကြာအရှင်းတန်တို့ကကဲတော့ဆိုလုံးတော့ပြီကဲတကကြီး တရားဟောတာလဲကြာသွားပြီတไကလဲတက်သည့်အားလ okay. ျော်ဇွန်တော့ဓမ္မအသိဉာဏ်တွေတက်ခဲ့ပြီအိုကေကြွပြန်ကြွမယ်မမဗျာမမဗျဒီလိုအလွန်မတန်간ကောင်းထောက်မှလွတ်လို့အရှင်မြတ်ရဲ့တိစ္ဆာတရားကိုအခုနာချကွင်ရတာဗျာဒီလို live ပို့ပါမဖျာရှင်သာတိဗုဒ္ဓရာကြွသို့မဟုတ်တဘေးကလေးပြန် live ပို့ဓမ္မတ္တိက တော်ဆက်ကိုရောက်ပြီဆိုတော့ကဲကဲကဲကတ်တော့ဒီကကြီးတို့တို့တစ်ခက်ရှင်သားတော်တဝဆောက်နေတာโอ้တော်လည်းကြွလာတမတာတ္တိကရဲ့နောက်ပြန်လှဲ့လာနောက်ပြန်လှဲ့လာလမ်းရောက်တဲ့အခါကျတော့ဟိုးအတိတ်ကဝွကျွေးရှိခဲ့တဲ့အမျိုးသမီးဘလူးမားကနှွားအောင်စောင်းပြီးတော့အဲ့မှာတစ်ခါလဲခွေပြစ်တာအဲ့မှာဥရိထွက်ပြီးတော့မှအဲ့မှာဆုံးတယ် ဒီကနေ့ပဲပြင်ဆင်ရတယ်ဒီကနေ့ပဲရှင်သာရိပုတ္တရာကိုဖูกွင်ရတယ်ဒီကနေ့ပဲတထပ်ซွန်းကိုလူတံငွေရတယ်ဒီကနေ့ပဲသစ္စာတရားကို拿ပြီးတော့မှဒီကနေ့ပဲသောတပန်တဂရကအနာကအရိယဖြစ်ကွင်ရတယ်အဲဒီကနေ့ပဲစံဘလူရောင်ဆောင်ရတယ်နွားမရဲ့အခွင့်ကိုခံလိုက်ရလို့ဥရိထွက်ပြီးတော့မှအဲ့ဒီမှာလန်းနေဆုံးရှာရတယ် အစီဝကေဇာကတ္တပံကောဈဉ္ညမရဏံတုဝေနာဟိနောတက္ကတံတေနမဟာတိနိနမစ္ဆုနာကုဘေနိဘဲချိန်ဘဲကန္လာဘဲနိယဘယောကာနဲဘလိုသိမဲ့ဘာတစ်ခုမှမသိနိုင်ဘူးဒါကြောင့်သူသူတော်ကောင်းတွေအသိမုဥက္ကဉ္ညအောင်စူးစမ်းမယ်အခုတော့ဉဏ်မဲ့နဲ့ဖြတ်ချလိုက်တဲ့တောကြောင့်တမတတ္တိကာဒုတိယဘောမှာဝတ္တာဘိရဒတ်ဘုံစင်စံအရိယာတုတ်တာဝါတငါးဘုံဆိုတဲ့ အဝိဟာအတ္တပသုတ္တတသုတ္တတိအဂဏိဌာဆိုတဲ့အနာဂံဗျမာကြီးများနေတိုင်းပျောဆန်ရာဖြစ်တဲ့အနာဂံဗျမာကြီးတွေနေရာဖြစ်တော့တုတ်တဝတငါးပုံပါကြီးစံအနာဂံဗျမာခန္ဓာကြီးအစားလို့ရသွားလေအကယ်၍များအရှင်တာရိပုဒ္ဒရာနဲ့မတွေ့ခဲ့လို့ဝါတနီတစ္ဆာတရားမနာလိုက်ရလို့ ခန္ဓာညံမရောက်လိုက်လို့မခင်ဆိုတဲ့အစ်စ်မြက်ကူတာကျင့်ကွတ်မရဘူးဆိုရင်သူလုတ်ခဲ့တဲ့အာဟုတုကံကြွေးနှစ်ပေါင်းများစွာကံကြွေးတွေကိုများအပယ်လေးပါခန္ဓာနဲ့များဆက်ရမယ်ဆိုရင်တော့ကြေနိုင်စရာအကြောင်းမရှိတော့ဘူး။ဒါကြောင့်အဲ့ဒီအာဟုတုကံကြွေးတွေကိုဘာနဲ့ဖြတ်ချရလဲမခင်နဲ့ဖြတ်ချတာ။ဒါကြောင့်မခင်ကျင့်မြက်ကံကြွေးဖြတ် မကိအစ်စ်မြတ်နဲ့တန်လည်းကံကြွေးကိုဖြတ်လို့ရတာအာကုတ္တကံကိုကုတ္တကံနဲ့ဖြတ်လို့မရဘူးဒါကြောင့်ကုတ္တကကကုတ္တတတအကျိုးပေးမယ်အာကုတ္တကအာကုတ္တတတအကျိုးပေးမယ်ဒါကြောင့်ယောဂီတို့ဘုံဘုံတို့ကျွတ်လို့မိနေတေးသေးជីကြီးဘယ်အာကုတ္တပဲဖြစ်ဖြစ်အဲ့ဒီအာကုတ္တကြွေးလေးတွေကိုခန္ဓာနဲ့ကြွေးမဆတ်ချင်အကုတွေကညာမဲ့နဲ့ဖြတ်နိုင်အောင် ကျိုးစားမယုံပွမ်းမြအားထုတ်ပြီးနေရကြပါစို့လို့တိုက်တွန်းရင်နိုင်စေသွလို့တော်ကြအောင်စို့ဗျာ gain မိမိတို့ပွမ်းမြအားထုတ်ထားသောတရားဓမ္မမြတ်နဲ့ဖခင်တရားသံဃာရတနာမြတ်သုံးပါးကိုပူဇော်လိုက်ကြရအောင်အိမသာယ

ဓမ္မပတိမတိယ။တံဃံ पु သိမိ။အိမယဓမ္မနုဓမ္မပတိမတိယ။ဣလောကုတ်တရာတယ။ကိုဘာအာလယောတော။ခြင်းဝပတိပဖြင့် ဘုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏ရှင်မြတ်ဓမ္မတရားတော်မြတ်ကိုပူဇေမိပူဇော်ပါ၏ရှင်မြတ်သံဃံသံဃာ နိုင်စို့ဤကုသိုလ်ဘို့ကိုမိဘဆရာတန်ဃာရောအဘဒကာဒကာမအဘနဘောင်းနဲ့ဒကဝါအထူးအဖြင့်ကွယ်လွန်မြေပြတ်တော် တော်ဝင်ဝဲမာအမောပြုလျက်31ဘောခြင်းလီကုန်တော်ဝိနည်းဒုခိတာဒုခိတာတတဝအောင်တို့အားအမြပေးဝဲပါကုန်၏ अम्या जावा से दो कूद अमिया अम्या अम्या यूराम जावा गौन तार डु दानु तार। तारू हमिया हम यूरा मु जावा गौना नु कूद आम हम जोरा म जावा गौन သာတုသာတုသာလုအလုံးကိုယ့်အမှန်ချင်းစိတ်ချမ်းသာခြင်းခရိယာနှလုံးအိမ်အီကြည်လင်တန့်ရှင်းခြင်းနဲ့ပြည့်စုံကြပါလေရင်ဤဘဝဤခန္ဓာနဲ့ပင်ကိုဗစ်နာนี่ကမ္ဘာကပ်ရောဂါမှကင်းဝေးတော်မူချင်လည်းရအရိယာပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေဗျာ